ော့သတင်းတွေကြီးတည်တက်ခန်းစားနားဆင်ရမယ်အဆိုတော်မာရစ်ဆိုင်အချိန်အခါတေးစီရီအော်ရီယိုကိုလာမယ့်မေလ29ရက်နေ့မှာဖြန့်ချီတော့မှာဖြစ်ပါတယ်အခုရောက်ရှိနေရဆိုလို့ရှိရင်တော့ Orchestra Hotel မှာပြုလုပ်နေတဲ့အဆိုတော်မာရစ်ဆိုင်အချိန်အခါတေးစီရီစာနေစင်းမိတ်ဆက်ပွဲအခမ်းအနားကိုရောက်ရှိနေရပဲဖြစ်ပါတယ်ရှင်ဒီတေးစီရီမှာဆိုလို့ရှိရင်တော့စုစုပေါင်းတစ်ချက်ဆက်တဲ့ပုံပါဝင်ပြီးတစ်ချက်အလုံးကိုလည်းအဆိုတော်မာရစ်ဆိုင်ကိုယ်တိုင်ရေးသားထားတယ်လို့သိရပါတယ်ရှင်ဒီတေးစီရီရဲ့ Audio CD ကိုတော့မေလ29ရက်နေ့မှာထုတ်လုပ်ဖြန့်ချီတော့မှာဖြစ်ပါတယ်ဒီတေးစီရီရဲ့မှာစုစုပေါင်းတစ်ချက်ဆက်တဲ့ပုံပါဝင်ပြီးတစ်ချက်အလုံးကိုလည်းအဆိုတော်မာရစ်ဆိုင်ကိုယ်တိုင်ပဲရေးဆက်ထားတယ်လို့အဆိုတော်မာရစ်ဆိုင်အခုလို့ပြောပါတယ်တချင်းအားလုံးဆက်တဲ့ပုတ်ပါပါမယ်ဗျ။အော်တချင်းအားလုံးက rock တွေကြီးပါပဲ။ရေးတဲ့အားလုံးကျွန်တော်တောက်တဲ့ပဲရေးထားပါတယ်ဗျ။အေးပါတချင်းအားလုံးကတော့ rock တွေပဲဘယ်လိုပုံစံမျိုးရေးထားသားလဲဆိုတော့တချင်းပုံစံတွေကတော့အမျိုးမျိုးပါပဲ။ဟိုခံစားမှုအမျိုးမျိုးပါပဲ။ဟိုဒေါသထွက်တာတွေလည်းပါမယ်။မကျေနပ်တာတွေလည်းပါမယ်။ဟိုအခြေတချင်းတွေလည်းပါပါမယ်။နော်ဘဝတွေရောတသနာတွေရောစုံပါတယ်ဟုတ်။ဒီတော့ကျွန်တော်ကတော့တချင်းရေးတဲ့အလုပ်ကိုအလုပ်တစ်ခုအနေနဲ့ကျွန်တော်ကလုပ်တာမဟုတ်ဘူးလေကျွန်တော်သူများတွေလည်းတချင်းရေးမပေးဘူးပါဘူးအဲ့တော့ကျွန်တော်ရင်ပတ်ထဲကိုစေ့စော်လာတယ်ကျွန်တော်ဟိုတစ်ခုခုပေါ့ကျွန်တော်ဝမ်းနေနေတာပဲဖြစ်ဖြစ်ကျွန်တော်သဲကွဲသွားတာပဲဖြစ်ဖြစ်ကျွန်တော်တစ်ခုခုဒေါသထွက်နေတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုတစ်ခုခုကျွန်တော်ရင်ထဲမှာရှိလာပြီဆိုရင်ကျွန်တော်ရေးပါတယ်ဒီခွေထဲမှာပါဝင်တဲ့တချင်းတွေကိုတော့ Rose of Sharon နဲ့ Breakthrough Band တွေကတိကျပေးထားပါတယ်ဆွဲအားဝီကျွေစတဲ့တေးသချင်းတွေနဲ့ပြိသက်အခိုင်အမာရရှိထားတဲ့အဆိုတော်မာရင်းစအနေနဲ့အခုတေးစီရီဟာ18ကြိမ်မြောက်ထွက်လုပ်တဲ့တကူတော်တေးစီရီလည်းဖြစ်ပါတယ်ဒီတေးစီရီရဲ့ Oreo CD ကိုတော့ The Sun Music Production ကနေလာမယ့်မေလ29ရက်နေ့မှာထွက်လုပ်ဖြန့်ချီသွားမှာဖြစ်ပါတယ်